အနောက်ဘက်ကန်ဒေသမှာပါလက်စတိုင်းကျေးရွာတွေကိုဂျူးအခြေချနေထိုင်သူတွေကတိုက်ခိုက်ခဲ့မှုကိုတားဆီးဖို့ပြက်ကွက်ခဲ့တယ်လို့အစ္စရေးစစ်တပ်ကဇွန်24ရက်မှာဝန်ခံပြောကြားခဲ့ပါတယ်။ဇွန်20ရက်ကအစ္စရေးနိုင်ငံသား၄ဦးကိုပါလက်စတိုင်းလက်နက်ကိုင်တွေကပြစ်ခတ်တပ်ဖြတ်ခဲ့ပြီးတဲ့နောက်တာမုစ်အာယာနဲ့တခြားကျေးရွာတွေအပေါ်လက်စားချေတိုက်ခိုက်မှုတွေဖြစ်ပွားခဲ့ပါတယ်။ဇွန်20ရက်ကပြစ်ခတ်မှုဟာအဲ့ဒီမတိုင်မီတရက်ကပါလက်စတိုင်း6ဦးသေဆုံးခဲ့တဲ့ဂျီနင်ဒုက္ခသည်စခန်းကိုအစ္စရေးစစ်တပ်ကဝင်ရောက်စီးနင်းမှုအတွက်လက်တော့ပြန်နာဖြစ်တယ်လို့ဟာမတ်စ်အဖွဲ့ကပြောကြားခဲ့ပါတယ်။အစ္စရေးစစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူဒန်နီယယ်ဟာဂါရီကစစ်သားတွေဟာတာမုစ်အိုင်ယာကျေးရွာကိုအစ္စရေးတွေရဲ့တိုက်ခိုက်မှုကိုဟန်တားဖို့ကြိုးပမ်းခဲ့ပေမဲ့လည်း၎င်းတို့ရဲ့အာထုတ်ကြိုးပမ်းမှုကအလွန်အားနည်းကြောင်းပြောကြားခဲ့ပါတယ်။ပထမတိုက်ခိုက်မှုလိုင်းကိုဟန်တားဖို့ကျွန်တော်တို့မှလုံလောက်တဲ့တပ်ဖွဲ့ဝင်အင်အားမရှိခဲ့ပါဘူး။ဒီအချိန်မှာကျွန်တော်တို့ပြက်ကွက်ခဲ့ပါတယ်လို့ဟာဂါရီကထပ်လောင်းပြောကြားခဲ့ပါတယ်။တာမုစ်အိုင်ယာကျေးရွာရဲ့ဒေသခံတွေကတော့ဇွန်21ရက်ကလူအင်အား200နဲ့300ကျားရှိတဲ့အစ္စရေးတွေဟာ၎င်းတို့ရဲ့ကျေးရွာအတွင်းကိုဝင်ရောက်ခဲ့ပြီးဒေသခံတွေကိုတိုက်ခိုက်ခါဒါဇင်နဲ့ချီတဲ့လူနေအိမ်တွေနဲ့ကားတွေကိုဖျက်ဆီးခဲ့တယ်လို့ပြောပါရယ်။အဲ့ဒီကျေးရွာရဲ့ထိခိုက်ပျက်စီးမှုအခြေအနေကိုစုံစမ်းဖို့ဇွန်23ရက်ကအမေရိကန်နဲ့ဥရောပသမဂ္ဂအပါအဝင်တန်တမန်မစ်ရှင်20ကျော်ကကိုယ်စားလှယ်တွေဟာအဲ့ဒီကျေးရွာကိုရောက်ရှိခဲ့ပါရယ်။ပါလက်စတိုင်းဆန်ရောင်ဥရောပသမဂ္ဂရဲ့အထူးကိုယ်စားလှယ် Seven Crane Bamboo Stoff ကပါလက်စတိုင်းတွေကိုကောက်ွက်ပေးဖို့ပြက်ကွက်မှုအတွက်အစ္စရေးကိုပြင်းထန်စွာဝေဖန်ခဲ့ပါရယ်။ဂျူးအခြေချနေထိုင်သူတွေကိုရပ်တန့်ဖို့အားထုတ်ကြိုးပမ်းမှုမရှိခဲ့ပါဘူးလို့၎င်းကပြောပါရယ်။အစ္စရေးရဲ့တပ်ဖွဲ့ကတော့ဒီတိုက်ခိုက်မှုနဲ့ဆက်နွယ်ပြီးလူ3ဦးကိုဖမ်းဆီးခဲ့တယ်လို့ဇွန်23ရက်ကပြောကြားခဲ့ပေမဲ့လည်းအသေးစိတ်ထုတ်ပြန်ခဲ့ခြင်းမရှိခဲ့ပါဘူး။တာမုစ်အိုင်ယာကျေးရွာဟာပါလက်စတိုင်းအမေရိကန်နယ်ပွားတွေအများပြားနေထိုင်တဲ့ရွာဖြစ်ပြီး၎င်းတို့ဟာအမေရိကန်အစိုးရရဲ့အရေးယူမှုပြက်ကွက်နေတဲ့အပေါ်ဝေဖန်ခဲ့ကြပါရယ်။ကျွန်တော်တို့အကွန်ကြီးမေ့နေပါတယ်ဒီကျေးရွာမှာနေထိုင်တဲ့ဒေသခံတွေက80ရာခိုင်နှုန်းကနေ90ရာခိုင်နှုန်းလောက်ဟာအမေရိကန်နိုင်ငံသားတွေဖြစ်ပါတယ်သူတို့ကိုယ်စားကျွန်တော်ပြောပြနေရတာဖြစ်ပါတယ်ကျွန်တော်တို့တွေအမေရိကန်ပတ်စပို့ကိုကင်ထားပေမဲ့လည်းဒါဟာပတ်စပို့ကိစ္စအတွက်ပဲလားလို့အသက်33နှစ်အရွယ်ရက်ဆတ်အေကမ်က AFP သတင်းဌာနကိုပြောပါတယ်ဇွန်21ရက်ကတိုက်ခိုက်မှုတွေမှာအမေရိကန် Green Card ကိုင်ဆောင်သူဖြစ်တဲ့အသက်25နှစ်အရွယ်ပါလက်စတိုင်းလူငယ်အိုမာဂျာဘာရာသေဆုံးခဲ့တယ်လို့အမေရိကန်အရာရှိတဦးကပြောကြားခဲ့ပါတယ်။သွေးထိုးနှုံဆော်မှုတွေနဲ့အတူအကြမ်းဖက်တိုက်ခိုက်မှုတွေဟာအစ္စရေးနဲ့ပါလက်စတိုင်းတွေကိုအဆုံးမရှိနှက်ဆိုင်တဲ့ကြောက်တစ်ခုအတွင်ကြာဆင်းစေလိမ့်မယ်လို့ကုလသမဂ္ဂရဲ့လူအခွင့်အရေးအကြေကဲ Volker Turk ကပြောကြားခဲ့ပါတယ်။